မိတ်ဆွေအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ share လေးလုပ်ပေးနေတာကတော့စင်ကာပူအမေရိကန်ဖြင်းနည်းလေးဖြစ်ပါတယ်အမေရိကန်ကိုဝေးလိုက်စားကလေးရှိတဲ့နေရာလေးမှာထောင်ပြီးတော့ထားပြပါပြီးရင်စကရုံကိုတည်ချာကြည့်ပြီးတော့ကက်ဆိုတဲ့စာရန်လေးကိုကျွန်တော်တို့ကနှိပ်ပြရပါမယ်ကက်ဆိုတဲ့စာရန်လေးပေါ်ပြီးနှိပ်ပြီးတော့ရင်ဟိုဘက်ကအစိမ်းအောင်ပေါင်လေးထဲမှာမိမိထည့်ခြင်းနဲ့ဝေပမာဏကိုထည့်ပြရပါမယ်ပြီးရင်ကွန်ဖန်ဆိုတဲ့စာလုံးလေးကိုနှိပ်ပြရပါမယ်ကွန်ဖန်ဆိုတဲ့စာလုံးလေးနှိပ်ပြီးရင်ခဏဆောင်ပြရပါမယ်ဆက်ကနေပြီးတော့မိမိကွက်ထဲကိုပတ်ဆက်ဖြစ်နေတဲ့အတွက်ပါပြီးရင်အစိမ်းအောင်ပေါက်ကလေးနဲ့ receipt ဆိုတာလေးကိုကြာလာတယ် receipt လေးကိုနှိပ်ပြပါဒါဆိုရင်မိမိရဲ့ကထဲမှာငွေပမာဏထည့်ခြင်းသလောက်ဝင်သွားပါပြီ receipt လေးရလာပါပြီပြီးရင်မိမိကွက်ကိုယူလို့ရပါပြီအားလုံးပဲဆင်ပြေကြပါလိမ့် See you next video. Thank you all. You all.